လူငယ်တစုကစားစရာတွေနဲ့ဒကိုရီသုံးပစ္စည်းတွေကိုထုတ်ပိုးနေတာဖြစ်ပါတယ်။ဒီပစ္စည်းတွေကကျင်းတောင်တွင်းကဖန်ဆီထိန်ထိန်ခံရသူတွေစီကိုရောက်မှာပါ။ဆီယနာတင်းပြီးနောက်မတရားဖန်ဆီထိန်ထိန်ခံရသူတွေကိုကျင်းတောင်တွင်းနေထိုင်စားတောက်ရအစဉ်ပြေစေဖို့အခုလိုစားစရာနဲ့သုံးဆောင်ပစ္စည်းတွေအပြင်ဖက်စရာစောက်တွေကိုပါလူငယ်တစုကပို့ဆောင်ပေးနေတာပါ။တာဝန်သားကျောင်းသားဟောင်းလူငယ်တွေအများစုပါဝင်တဲ့ထောင်ဝင်စားပို့ကြမယ်ဖွဲ့ဟာခုဆိုရင်ထောင်ဝင်စားပို့ပေးလာတာနှစ်လကျော်လာပြီလို့ဆိုပါတယ်။သူတို့ကိုယ်တိုင်စစ်တပ်ကိုဝေဖန်တဲ့တန်ချက်ထိုးခဲ့တာကြောင့်ထောင်ထဲကြက်ခံခဲ့ရပြီးပြန်လွတ်လာသူတွေဖြစ်တာကြောင့်ထောင်ထဲမှာနေထိုင်စားတောက်ရခက်ခဲတွေကိုတီးလို့အခုလိုပို့ပေးတာဖြစ်တယ်လို့ဦးဆောင်သူတဦးဖြစ်တဲ့တက္ကသကျောင်းသားဟောင်းကိုစရာလွင်ကမြန်မာနောင်းကိုပြောပါတယ်။တကွေသုံးပစ္စည်းဆိုလို့ရှိရင်ကျွန်တော်အထက်မှာလိုတဲ့မိုးရင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဖနက်အကျန်းစီးတဲ့ဖနက်တို့နောက်ပြီးတော့နောက်ပြီးတော့မသွားရစေတို့တပုတ်တန်တို့မျက်နှာသစ်စေတို့အဲနောက်ပြီးတော့ချင်းမကိုက်စေတို့ဒါမျိုးတွေကျွန်တော်ပို့ရပါတယ်နောက်ပြီးတော့အင်ကြီးပစိုးပေါ့အဲဒါမျိုးတွေကျွန်တော်ပို့ပစ်တယ်အစားတောက်မှာဆိုလို့ရှိရင်ကျွန်တော်တို့အဲဟိုပါအကျော်အလော်တွေဟင်းအကျော်အလော်တွေပါဗျာဟိုပါပစနှုတ်ကျော်တို့စက်သားမွားကျော်တို့စိတ်သားမွားကျော်တို့အဲ့လိုမျိုးပြောအဲငပိကျော်တို့ကျွန်တော်အဲ့လိုဒီကအစားတွေပို့ပစ်တယ်ထောင်ဝင်စားပို့ကြမယ်အဖွဲ့ဟာအချင်းတောင်နဲ့ရောက်နေတဲ့အထက်ကမှမပြေလည်တဲ့မိသားစုတွေအတွက်ထောင်ဝင်စားပို့ပေးနိုင်အောင်အဓိကကူညီပေးနေတာဖြစ်ပြီးတစ်လမှာနှစ်ကြိမ်ပို့ပေးတယ်လို့သူကဆက်ပြောပါတယ်။အရင်လကတော့ရန်ကုန်အင်းစိန်ထောင်ကိုပဲပို့ပေးနိုင်နေမိမယ်အခုလမှာတောင်ငူထောင်အပြင်မန္တလေးဥပိုလ်ထောင်ကိုပါထောင်ဝင်စားပို့ပေးနိုင်ဖို့စူးစမ်းနေကြောင်းသူကပြောပါတယ်။ဒါအပြင်မတရားဖက်စီးခံရပြီးအချင်းကျနေသူတွေရဲ့မိသားစုဝင်တွေကိုလည်းအတင်းထားကြဖို့သူတို့အဖွဲ့ကတိုက်တွန်းပါတယ်။ကိုသားသမီးရာဒါအမြင့်ဆုံးပြစ်တယ်ပေါ့နော်ကိုဆွေမျိုးအပေါင်းအသင်းဒါမှမဟုတ်ကိုတငယ်ချင်းတွေရာတည်ရန်ကြထားတဲ့ဆိုရင်တောင်မှထောင်ထဲမှာဟိုလောလောဆယ်ဟိုပြောမယ်ဟိုတည်ရန်ဆိုတဲ့အတွက်ကြောင့်တတ်တာမျိုးမရှိပါဘူးတက်လည်းမတက်ပါဘူးဒါပေမဲ့အဲနေထိုင်မှုမှာတည်ရန်ဆိုတဲ့ပြစ်ဒဏ်ကြောင့်ဟိုစေပန်းဆိုင်ရာထိခိုက်မှုတွေရှိနိုင်တယ်ဒါပေမဲ့အဲမိသားစုတွေအနေနဲ့စိတ်တက်မကြပါနဲ့အများဆုံးပြန်လွတ်လာနိုင်မှာပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပြည်သူပြည်သားတွေအားလုံးဟာဒီစစ်အာဏာရှင်ကိုအမြင့်ဖြစ်နိုင်ဖို့ကျွန်တော်တို့အားလုံးကြိုးစားနေပါတယ်။ကျွန်တော်တို့အောင်ပွဲရလို့ရှိရင်အောင်ပွဲနဲ့အတူသူတို့တွေအဲဒီဘပြည်သူတွေရဲ့ရင်ခွင်တွေကိုဥသားသမီးတွေပြန်ရောက်လာပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်။စစ်အာဏာသိမ်းပြီးနောက်မတရားဖန်ဆီးခံရသူတွေရဲ့မိသားစုဝင်တွေအနေနဲ့ထောင်ဝင်စားပို့ပေးဖို့ခက်ခဲရှိနေရဲ့ဒီဖွဲ့ကိုဆက်သွယ်နိုင်တယ်လို့လူရန်ကျင်တဲ့သူတွေအနေနဲ့လဲသူတို့ရဲ့ Facebook စာမျက်နှာကနေဆက်သွယ်လှူဒါန်းနိုင်တယ်လို့အဆိုပါအဖွဲ့ကပြောပါတယ်ထောင်ထဲရောက်သွားတဲ့လူတွေကိုပေါ့နော်မမေ့စေချင်ဘူးပေါ့နော်သူတို့လည်းဒီတော်လိုင်းရင်ကာလာမှာပုံစံမျိုးစုံနဲ့စူးစမ်းပြီးတော့လုပ်ပေးနေရမှာအခက်လုပ်ပေးနေတဲ့အချိန်မှာမတရားဖမ်းဆီးခံလိုက်ရတာပေါ့နော်အဲသူတို့တွေကိုလည်းမမေ့ပါနဲ့သူတို့ပေါ့နော်ခက်ခဲနေတဲ့သူတို့ရဲ့ခက်ခဲနေတဲ့မိသားစုတွေကိုလည်းမမေ့ပါနဲ့လို့ညီမအဓိကပြောချင်ပါတယ်ကြအပြင်အင်းစိန်ထောင်အတွင်းမှာကိုဗစ်ရောဂါနဲ့ပတ်သက်လို့သတင်းထင်ချမ်းမှုတွေရှိနေပြီးရောဂါပိုးပြန့်နှံ့နေနိုင်တယ်လို့ထောင်ဝင်စားပို့ကြမယ်ဖွဲ့ကိုဆက်တွေ့လာတဲ့မိသားစုဝင်တွေရဲ့ပြောစကားအရကိုစရာလင်ကပြောပါတယ်။ဒါကြောင့်ထောင်ဝင်စားပို့မဲ့သူတွေအနေနဲ့ကိုဗစ်ရောဂါကာကွယ်နိုင်မဲ့ပစ္စည်းတွေထည့်ဝင်ပို့ပေးကြဖို့သူကတိုက်တွန်းသွားပါတယ်ခင်ဗျာ။